ဘဝဆိုတာဖြစ်လာသည့်အတွက်ကြောင့်မွေးဖွားခြင်းဆိုတာဖြစ်တယ်လို့ပြစ္ဆာသုပ္ပမအဲ့လိုဘဝဆိုတဲ့နာမည်နဲ့ရှင်းနေပြီးတော့ဟောကြားခဲ့တာရှိတယ်အဲ့တော့မှတ်သားဖို့ရတော့ဘဝဆိုတဲ့စကားလုံးကိုအတိအဝိနှစ်မျိုးခွဲခြားပြီးတော့မှတ်သားရမှာဖြစ်တယ် ဘဝကိုဖြစ်စေတတ်တဲ့ကံတရားကိုလည်းဘဝလို့ခေါ်တယ်ကံတရားကြောင့်ဖြစ်ပေါ်လာတဲ့ခန္ဓာလို့ဆိုတဲ့အကျိုးတရားကိုလည်းဘဝလို့ခေါ်တယ်ဆိုလိုတာကကံတရားကိုဘဝလို့ခေါ်တဲ့အခါမှာစကလုံးပြည့်စုံတဲ့ပြောရင်ကမ္မဘဝကမ္မဘဝကြတော့ဘဝတိတိ ဘဝဝရဒီတိဘဝဖြစ်စေတတ်တယ်ခန္ဓာငါးပါးကိုဖြစ်စေတတ်တဲ့အကြောင်းအကြောင်းနဲ့အကျိုးဆိုတာဆက်ဆက်နေတာဖြစ်လို့เนาะအကျိုးမရှိဘဲနဲ့လည်းအကြောင်းလို့ခေါ်မှာမဟုတ်ဘူးဒါကြောင့်မို့အကြောင်းနဲ့အကျိုးဆိုတာတစ်ခုပြောရင်တစ်ခုကပါဝင်ပတ်သက်နေတယ်ဥပမာပဲဗာနဲ့တူတော့စင်အချင်းချင်းပြန်လန်းထောက်ဆပြီးတော့ခေါ်ရတာမျိုးပေါ့ အဖတ်နဲ့သားဆိုလို့ရှိရင်တဲ့တုတ်ဟာလေအများကြီးကွယ်ပြားချမ်းသာမှုမရှိဘူးထူးခြားတဲ့အသုံးအနည်းတစ်ခုပဲတုံထားတာပဲရှိတယ်ပေါ့တော့ဘောဝတ္တဓမ္မူရင်းကိုမြတ်စွာဘုရားဟောဖို့ရှင်အနန္ဒမေးလျောက်ပုံနဲ့မြတ်စွာဘုရားဖြေဆိုပုံလေးကိုအရင်ကြည့်ရအောင်ရှင်အနန္ဒက သူတန်တရားဖြစ်လာလို့ရှိရင်မြတ်စွာဘုရားထံချင့်ကပ်ပြီးတော့မွေးမေးခွင့်မေးလျောက်ခွင့်ရပါစေအချိန်မီးမေးလျောက်ခွင့်ရပါစေဆိုပြီးသူတောင်းဆိုထားတာရှိတယ်အဲ့ဒီတောင်းဆိုချက်အရာပဲသူသိကျင်တဲ့အကြောင်းအရာကိုမြတ်စွာဘုရားထံမေးလျောက်တယ်လို့ဆိုနိုင်တယ်တာဝတိမြို့စေရွန်အကြောင်းမနေတဲ့အချိန်မှာ ရှင်နန္ဒကမြတ်စွာဘုရားကိုဘာရှောက်တုံးဆိုဘောဘဝတိဗန္တိဝုစတိလူတိုင်းကပြောနေကြတယ်ဘဝဘဝနဲ့ဟုတ်တယ်ဂဏိတိပြောနေကြတော့မယ်ပမာရိကတော့ဘဝဆိုတဲ့ပါဠိစကားတိုင်ပြောတယ် ဘဝဆိုတဲ့စကားလုံးကိုစားသုံးတဲ့ပုဂ္ဂိုလ်တွေကြတော့နော် life your life ဒါကိုပြောနေကြတာပဲသူတွေကဘဝဆိုတာကိုကိုယ့်ဘာသာစကားနဲ့ကိုလူတိုင်းပြောနေကြတယ်ကိတ္တဝတ္တနုခောဗန္တိဘောဟောတိဘယ်လိုတိုင်းတာနဲ့သုံးဖို့ဘာအကြောင်းနေဘယ်လိုအကြောင်းနေကြောင်း ဘဝဆိုတာဖြစ်ရတာပါလေအဲ့တော့ဘဝဘဝနဲ့ပြောနေကြတာတော့ဟုတ်တယ်ဘယ်လိုတိုင်းတာနဲ့ဘယ်လိုဖြစ်လာတာကိုဘဝလို့ခေါ်ရလဲလို့ယသဗျာဟုရှင်အနန္ဒကလျှောက်ထားတဲ့ကမှာယသဗျာကံတရားကိုအဓိကထားပြီးတော့ဖြေတယ်ဒီမှာပထမဘဝသုတ္တမှာ ကာမတ္တတုဝိပက္ခဏံကမ္မနာဘဝိတာအဲ့လိုရှင်းတဲ့အခါမှာဘုံသုံးပါးနဲ့မြတ်စွာဘုရားခွဲခြားပြီးတော့ရှင်းပြတယ်အဲ့ဒါလေးကိုအရင်သိဖို့ဘုံသုံးပါးဆိုတာကာမဘုံရူပဘုံအရူပဘုံကာမဘုံဆိုတဲ့ထဲမှာငရေတရိစ္ဆာန်ပြိတ္တာ အတုရကေဆိုတဲ့အပေ၄ပုံရဲ့လူပုံရဲ့နှစ်ပြည့်၆ထားရဲ့၁၇ပုံအဲ့ဒါကာမ၁၇ပုံလို့ခေါ်တယ်အဲ့ဒီကာမ၁၇ပုံတစ်ခုဒီနေရာမှာကာမဓာတုလို့သုံးတယ်စ
စัจจังလာကိုလည်းမြတ်စွာဘုရားကလောကဓာတုလို့သုံးတာပဲ။တဘာဝတရားအနေနဲ့သုံးခဲ့တယ်ဆိုကြလုံး။အဲ့တော့ရူပဓာတုရူပပြမာတွေကိုရည်ညွှန်းပြီးတော့သုံး။အရူပဓာတုအရူပပြမာတွေကိုရည်ညွှန်းသုံးလိုက်တာ။အဲ့တော့ကာမဓာတုရူပဓာတုအရူပဓာတုကာမဘုံရူပဘုံအရူပဘုံ။ ပုံသုံးပါးတေးဘုံမှာပုံသုံးပါးဆက်တာပြောတာပဲနော်ပုံသုံးပါးထဲမှာ32ဘုံအကုန်လုံးပါသွားတယ်32ဘုံကိုချုံပြီးရင်ပုံသုံးပါးနဲ့ပြောလို့ရတယ်ချုံပြီးတော့ပြောလိုက်တာကာမ32ဘုံရူပ26ဘုံအရူပ32ဘုံအဲ့တော့32တေးဘုံအဲ့32တေးဘုံမှာ အသီးအသီးသုံးဆက်တဘုံမှာရှိတဲ့ယုတ်တိနန်းတွေကိုဖြစ်စေနိုင်တဲ့ကံတရားအဲ့ဒီဘုံနေ့မှာအကျိုးပေးတဲ့ကံတရားဆိုတာရှိရမယ်တဲ့ကာမဘုံနဲ့ကာမဘုံကိုအကျိုးပေးတဲ့ကံတရားရူပဘုံမှာအကျိုးပေးမဲ့ကံတရားအရူပဘုံမှာအကျိုးပေးမဲ့ကံတရားသူမျိုးစင်းနဲ့သူ့ဟာနဲ့သူသူ့အကြောင်းနဲ့သူ လူတယောက်လုတ်ခဲ့တဲ့ကံတရားဟာကာမဘုံမှာအကျိုးပေးတာလားရူပဘုံမှာအကျိုးပေးတာလားအရူပဘုံမှာအကျိုးပေးမှာလားကာမဝဆရကုသိုလ်ကံဆိုလို့ရှိရင်ကာမဝဆရကုသိုလ်ကံနဲ့ကာမဝဆရအကုသိုလ်ကံဒီနှစ်ခုကကာမဘုံမှာအကျိုးပေးတာပဲရူပဝဆရကုသိုလ်၅မျိုးကရူပဘုံမှာအကျိုးပေး အရူပဝဆရကုသိုလ်၄မျိုးကအရူပဘုံမှာအကျိုးပေးတယ်။အဲ့တော့ကာမဘုံမှာအကျိုးပေးတဲ့ကံကတော့ကုသိုလ်ကံအကုသိုလ်ကံလို့ပရိသေရီအကျိုးပေးတဲ့ကံနှစ်မျိုးခွဲတယ်။ရူပဘုံမှာပရိသေရီအကျိုးပေးတဲ့ကံကတော့ရူပဝဆရကုသိုလ်ကံအရူပဘုံမှာအကျိုးပေးတဲ့ကုသိုလ်ကံကတော့အရူပဝဆရကုသိုလ်ကံ။အဲ့တော့ကံတရားအကျိုးပေးတာကိုလည်းအပိုင်းနှစ်ပိုင်းခွဲထားတယ်။ ပရိသေရိခအကျိုးပေးတာကတခုပရိသေရိပြီးနောက်တဘွားတဘွားတာလုံးအကျိုးပေးတာကိုပဝတိလို့ခေါ်တယ်ဆက်လက်ဖြစ်နေတာပရိသန္တိဆိုတာရဲ့ဘဝရဲ့အစပဝတိဆိုတာဆက်လက်ဖြစ်နေတဲ့ဘဝနောက်ပိုင်းလို့ဆိုလို့နေပေါ့အဲ့တော့ပရိသန္တိနဲ့ပဝတိနှစ်ခုပြောရတဲ့အဲမယ်ပရိသေရိအကျိုးကိုအဓိကထားပြီးတော့ပြောတာ ပရိသေရိအကျိုးကိုပြောတဲ့အခါမှာကာမဝဆရကံတွေကပုတ္တိကျိုးအနေနဲ့ရူပဘုံအရူပဘုံမှာလည်းအကျိုးပေးသေးတယ်သူကရူပဝဆရကံအရူပဝဆရကံတွေကတော့ကာမဘုံမှာလာပြီးတော့ပုတ္တိခါမှာအကျိုးပေးတယ်ဆိုတာမရှိဘူးကာမဝဆရကုသိုလ်ကံတွေကတော့ကုသိုလ်ကံအကုသိုလ်ကံတွေကတော့ရူပဘုံအရူပဒါပရမတ်တုတ်တံမှာ ရူပဘုံနဲ့ရင်ကျက်စေတတ်တဲ့ကံမရှိဘဲနဲ့ရူပဘုံဆိုရူပဘဝဆိုတာမဖြစ်နိုင်ဘူးအရူပဘဝမှာရင်ကျက်စေတတ်တဲ့အရူပဘုံနေ့မှာရင်ကျက်စေတဲ့အကျိုးပေးတဲ့ကံမရှိဘဲနဲ့အရူပဘဝဆိုတာမဖြစ်နိုင်ဘူးအဲ့တော့ဘဝကိုလည်းကံကိုသုံးမျိုးခွဲသလိုဘဝကိုလည်းသုံးမျိုးခွဲတယ်ဘဝသုံးမျိုးကကာမဘဝရူပဘဝအရူပဘဝဖုံလိုက်ခွဲတာ အသေးစိတ်ခွဲရင်တော့ငရဲသားဘဝတရိစ္ဆာန်ဘဝပြိတ္တာဘဝသူရကေဘဝအပဲလေးပုံကြလူဘဝစတုမာရဲ့နတ်ပြည့်နတ်ဘုံဘဝနတ်ဘဝဆိုအဲ့လိုဘဝတွေကသူကသူအသေးအံ့ခွဲမဲ့ဆိုရင်အလုပဲခွဲရမှာတော့အလုံးချုံကုန်ပြီးတော့ပြောမဲ့ဆိုလို့ရှိရင်သူ့ဘဝကိုဘဝလိုပဲပြောတော့ဘဝဆိုတာကံရှိမှဘဝဆိုတာဖြစ်လာတယ် ကံကဖန်တီးတာဖြစ်တယ်ကံကဖန်တီးတာဖြစ်လို့ဘဝဆိုတာပေါ်လာရတယ်အဲ့တော့ဒီသုတ္တမဒီလိုဟောသလိုပဲပရိစ္ဆေသုဘ္ဗမှာကျတော့လည်းပဲမြတ်စွာဘုရားဟောတာနှစ်ခုရှိတယ်နိသင်္ခါရပစ္စယဝိညာဏဆိုတာသင်္ခါရဆိုတာကံတရားဝိညာဏဆိုတာဘဝရဲ့အစပရိသေရိ
အဲ့တော့ဒီဖေဘဝပဲရောက်ရောက်ပရိသေရိစိတ်ကအရင်ဝိညာဉ်စိတ်ကအရင်ပေါ်တာပဲဒါဟိုဆက်ရှိတဲ့တရားမှန်တယ်မြတ်အဲ့တော့သင်္ခါရပစ္စယဝိညာဏဆိုရင်ကံရှိမှဘဝပရိသေရိစိတ်ဆိုတာပေါ်တာကံရှိမှဖြစ်တယ်နောက်တစ်ခုကြည့်လိုက်မယ်ဆိုရင်ဘဝပစ္စယစာတိဆိုတဲ့နေရာမှာလည်းပဲကမ္မဘဝကိုယူရဘဝပစ္စယစာတိ ဥပါရဏပိစ္ဆယဘဝကြတော့ကမ္မဘဝနဲ့ဥပ္ပတ္တိဘဝနှစ်ခုလုံးယူတယ်ဘဝပိစ္ဆယစာတိကြတော့ကမ္မဘဝတစ်ခုပဲယူရမယ်အဲ့တော့ကံကမ္မဘဝပိစ္ဆယစာတိဆိုတာလည်းပဲကမ္မဘဝကြောင့်စာတိဆိုတဲ့ဥပ္ပတ္တိဘဝဖြစ်တယ်လို့သူတို့ဆိုလို့ရပေါ့နော်အတော့ကအဲ့တော့မြတ်စွာဘုရားဘဝဟာလူတွေဟာဘဝမှာ ဘဝမှာယင်းဒီဘဝမှာဖြစ်ကြပြီးတော့ကုသိုလ်အကုသိုလ်နဲ့တန်တရားထဲမှာလဲကြတာဖြစ်သည့်အတွက်ကြောင့်ဘဝကြောင့်သိဖို့ကအမြဲတမ်းအရေးကြီးတာပေါ့ပယ်လို့တိုင်းတာနဲ့ဘဝဆိုတာဖြစ်တယ်လဲဆိုတာကိုရှင်ရဏမေကွန်းအရယသော်ပြားဖြစ်ရှင်တာပဲဖြစ်တယ်အဲ့ဒီမှာယသော်ပြားသုံးလိုက်တဲ့ဥပမာတကားလေးတွေရှိတယ်ကမ္မံခိတံ ဝိညာဏံဖိစံတဏ္ဍတိဟောဘဝဖြစ်လာတဲ့နေရာမှာကံကဥပမာမဲ့စိုက်ပျိုးစရာမြေမရှိဘဲနဲ့အဲ့ဒီမြေပေါ်မှာမျိုးစေ့မချဘဲနဲ့အပင်ဆိုတာမဖြစ်ဘူးအဲ့ဒီဥမာတိုင်းမဲ့ကံကမြေလွှာဝိညာဏဆိုတဲ့ပရိသေရိစိတ်က မျိုးစေ့တဏ္ဍဆိုတာကရေအဲ့တော့မျိုးစေ့တစ်ခုစိုက်မယ်ဆိုရင်မြေရှိရမယ်ရေရှိရမယ်မျိုးစေ့ရှိရမယ်သုံးခုနော်မြေရှိရမယ်ရေရှိရမယ်မျိုးစေ့ရှိရမယ်ဒီမှာလဲမြေကကံမျိုးစေ့ကဝိညာဉ်ရှေကတဏ္ဍ ဘဝမှာလည်းပဲအဲ့ဒီလိုတကယ်သစ်ပင်ပေါက်တယ်လို့ပဲတဘာဝတရားကတဘာဝတရားကိုဖန်ဆီးတယ်ဆိုတာကိုထင်ရှားအောင်ပြဒါကြောင့်မို့ဣတိကောကမ္မံခိတံကံဒီပရိသေရိစိတ်ပေါ်ပေါ်ရာမြေလွှာနဲ့တူတယ်ဝိညာဏံပိစံပရိသေရိစိတ်ကတော့မျိုးစေ့နဲ့တူတယ်တဏ္ဍတဏိဟော တွေ့တာမှုဆိုတဲ့တဏ္ဍကရေနဲ့တူတယ်လောကသဘာဝကိုလည်းကြည့်မယ်ဆိုရင်မျိုးစေ့တစ်ခုကမြေကြီးပေါ်မှာရေလောင်းမှပေါက်တာဆိုတဲ့ရှိမှပေါက်တာမြေရဲ့ရေရဲ့မျိုးစေ့ရဲ့ဒီသုံးခုပေါင်းလို့ရှိရင်အပင်ဖြစ်လာတဲ့ဆိုတာသိတယ်ဘဝဖြစ်လာတာလည်းအဲ့ဒီပုံစံနဲ့ဖြစ်တာပဲအဲ့ဒါကိုသေဖို့ပြီးတော့ဟောတာအဲ့မှာမြတ်စွာဘုရားက အဝိဇ္ဇာနိဝရဏနံတတ္တနံတဏ္ဍာယောသနနံဟိနာယဓာတုယဝိညာဏံပဋိဋ္ဌိတံလုတ်ထားတဲ့ကံတွေကြောင့်မို့လို့အဝိဇ္ဇာနဲ့အမှန်မသိအောင်ပိတ်ကာထားတယ်တဏ္ဍဆိုတဲ့ကျိုးနဲ့ချိနှောင်ထားတယ်အဲ့တတ္တဝရရဲ့သဘော မျက်စိပိတ်ကျုတ်တုတ်တယ်လို့ဆိုလိုတယ်ပေါ့အမှန်မသိအောင်ကမျက်စိကိုပိတ်ထားတယ်ဘသူကမျက်စိပိတ်ထားသလိုဖြစ်တော့ဆိုအဝိဇ္ဇာအဝိဇ္ဇာကပိတ်ထားသည့်အတွက်ကြောင့်အဝိဇ္ဇာနဲ့မျက်စိပိတ်ထားတယ်တဏ္ဍဆိုတဲ့သံယောဇဉ်ကျိုးကချိနှောင်ထားတယ်အဲ့ဒီလိုအနေထားမျိုးရဲ့တရားဝါရီရဲ့ပရိသေရိဝိညာဉ်စိတ်ဟာတဲ့ကာမဘုမ္မာ တိရှိသွားတယ်။ကံရဲ့အရှိန်အဝါကြောင့်ပရိသေရိစိတ်ဟာကာမဘုံမှာသွားပြီးတော့ဖြစ်ပေါ်လာတယ်လို့သူဆိုလို့တယ်။ထို့တူပဲရူပဘုံမှာဖြစ်တယ်အရူပဘုံမှာဖြစ်တယ်။အလုံးဟာအဝိဇ္ဇာနိဗ္ဗာန်နဲ့အဝိဇ္ဇာနဲ့ယသိကိုပိတ်ထားတယ်။ဆိုလိုတာမျက်စိပိတ်တယ်ဆိုတာအသိဉာဏ်ကိုအဝိဇ္ဇာနဲ့ဖုံးလွှမ်းတာတော့မသိဘူးဘဝ။ ဘဝရဲ့ဒုက္ခဒုက္ခကိုမသိနိုင်။
အမှန်မသိတဲ့အခါလူဆိုတာကျင့်နှမှုနဲ့သွားတာတွေ့တာမှုတွေနဲ့သွားတာတွေ့တာမှုကနေဥဆောင်သွားတယ်နာမရူပါကထိုပရိသေရိစိတ်နဲ့ရှင်တွဲလာတဲ့ကမ္မဇာယုံနဲ့နန္တရားတွေအဲ့တော့လူဘဝစတာဟာပရမသုံးကပရိသေရိစိတ်ပဲအဲ့ဒီပရိသေရိစိတ်ဆိုတဲ့မျိုးစေ့လေးကမှရှုပ်တည်နန္တိဆိုတဲ့အပင်နေဖြစ်လာတာလို့ သူဆိုလိုတာပေါ့ဒါကြောင့်ပရိသေရိခါလေးကိုချိန်ပြီးတော့ကမ္မခိတံဝိညာဏံပိစံတဏှာတဏိဟောလို့ဆက်ဆိုပြတယ်ဒါအင်မတန်မှပြပြင်းတဲ့ပုံဖော်ထားတဲ့ဥပမာစကားပဲဖြစ်တယ်ဥပမာစကားပဲဖြစ်တယ်အဲ့ဒီပရိသေရိခါလေးမှာဆိုလို့ရှိရင်ပရိသေရိစိတ်ကိုအကြောင်းပြုပြီးတော့ ကမ္မဇာယုတ်တွေဖြစ်လာနိုင်တယ်ကမ္မဇာယုတ်တွေယက်တီလာတယ်အဲ့ဒီအချိန်မှာတခြားစိတ်မရှိဘူးပရိသေရိစိတ်ပဲရှိတယ်ပရိသေရိစိတ်ကိုအကြောင်းပြုပြီးတော့သူနဲ့ရှင်နဲ့စေတသိက်တွေရှိတယ်နောက်သူကြောင့်သူနဲ့ရှင်တွဲပြီးကံ့ကြောင့်ဖြစ်လာတဲ့ကမ္မဇာယုတ်တွေရှိတယ်အဲ့ဒီအချိန်မှာပရိသေရိစိတ်ကလေးကစိတ်တစားယုတ်ဆိုတာကိုမထုတ်နိုင်ဘူး ဘာလို့မထုတ်နိုင်တာတော့ဆိုရင်သူကမှကံအရှိန်နဲ့ဘွားကနေခုမှဖြစ်ရတာသူအလုံးမလုံးနိုင်သေးဘူးပေါ့ရုပ်တစ်ခုကိုထုတ်လုံးနိုင်တဲ့စွိုင်းတတ္တိသူ့မှာမပြည့်သေးဘူးဘွားအသက်မှာသူကစကလေးပဲရှိသေးတယ်ခုမှရောက်စပဲရှိသေးဖြစ်ဖြစ်ချင်းသူကဒါကြောင့်မို့ပရိသေရိစိတ်သည်စေတသာယုတ်ကိုမဖြစ်စေဘူးအဲ့ချင်း စေတသာယုတ်မရှိတော့အဲ့ဒီအချိန်မှာရုပ်ရတောင်းကိုဘသူကယူတော့ဆိုကမ္မဇာယုတ်ကတောင်းကိုယူထားတယ်။နာငါပရိသေရိစိတ်နဲ့စေတသိက်ယုတ်ကကမ္မဇာယုတ်တည်း။အဲ့တော့ကမ္မဇာယုတ်တည်းဟာပရိသေရိစိတ်ဖြစ်လို့သာကမ္မဇာယုတ်ကလည်းဖြစ်နိုင်တာ။ကံ့ကြောင့်ဖြစ်တာဆိုပေမဲ့လို့ပရိသေရိစိတ်နဲ့ကင်းပြီးတော့သူတို့ဖြစ်လို့မရဘူး။အဲ့ဒီအချိန်မှာစေတသာယုတ်ကလုံးဝမဖြစ်ဘူး။ စေတသာယုတ်ဖြစ်တော့ကမ္မဇာယုတ်ပဲရှိသေးတယ်လို့ဆိုတယ်။ဒါဗိဓမ္မာသဘောကိုနားလည်မဲ့ဆိုလို့ရှိရင်ပရိစ္ဆေသဘောဥပ္ပမလည်းအဝိဇ္ဇာပစ္ဆေယသင်္ခါရသင်္ခါရပစ္ဆေယဝိညာဏဝိညာဏပစ္ဆေယနာမရူပ။နောက်ဟိုဘက်မှာဘဝပစ္ဆေယဇာတိဆိုတာဒါကိုပြောတာပဲ။ဒါကိုပြောတာ။အဲ့တော့အပိုင်းနဲ့ပြောလိုက်တဲ့အခါကျတော့မြတ်စွာဘုရားကမ္မံခိတံဝိညာဏံပိစံတဏှာတဏိဟောတဲ့ ကံဒီလည်းမြေတဘွယ်ဖြစ်တယ်ဝိညာဉ်ကမျိုးစေ့ဖြစ်ပြီးထိုးဝိညာဉ်ကမှဒီယုတ်တိဏ္ဏနေဖြစ်ပွားတာဖြစ်လို့ဝိညာဉ်ကမျိုးစေ့ဖြစ်တယ်တဏ္ဍတနေဟောတွေ့တာမှုကရှိပဲလို့အဲ့ဒါလို့ပေါင်းစပ်ပြီးဘဝတစ်ခုဟာစတင်လာခဲ့တာလို့သူတို့ဆိုတာအဲ့တော့ပဋ္ဌာန်းပါဠိတော်မှာဆိုလို့ရှင် ဩကန္တေကနေနာမရူပံအညမညပစ္စေနပစ္စယောသာသရာပစ္စေနပစ္စယောနေတယပစ္စေနပစ္စယောအဋ္ဌိပစ္စေနပစ္စယောအာဝိဒပစ္စေနပစ္စယောဩကန္တေကနေနာမရူပံပဋ္ဌာန်းရတဲ့လူတွေတွေ့ဘူးကြလိမ့်မယ်အဲပရိသေရိခါမှာဆိုရင်ပရိသေရိနဲ့ကမ္မဇာယုတ်တည်းရဲ့ အပြန်နဲ့ဆက်ဆက်နေပုံကိုပြောပြတာပဲဖြစ်တယ်ပေါ့အဲ့တော့ပရိသေရိခါမှာအခုလိုဝိညာဉ်စိတ်လေးဟာကံဆိုတဲ့အကြောင်းတရားပေါ်မှာမိတီးပြီးတော့ဝိညာဉ်ဆိုတဲ့မျိုးစေ့လေးကကြားရတယ်အဲ့ဒီမျိုးစေ့လေးကြားမှာရုပ်တည်နန္တိဆိုတဲ့အပင်နေပေါက်လာနိုင်တာဖြစ်တယ်အဲ့ဒါလိုရုပ်တည်နန္တိရဲ့အပင်ပေါက်လာမှဘဝဆိုတာပြည်ပြန်လာတယ် ပရိသေရိစိတ်မှာကမ္မဇာယုတ်တိဖြစ်တော်လဲပဲအဲ့ဒီကမ္မဇာယုတ်တိဟာကံ့ကြောင့်ဖြစ်တော်လဲပဲပရိသေရိစိတ်ဖြစ်မှသူတို့ဖြစ်ရတာဖြစ်တော့ကြောင့်ဝိညာဏပစ္စယနာမရူပံလို့ဆိုတယ်ပရိသေရိစိတ်မဖြစ်ရင်ကမ္မဇာယုတ်ကဖြစ်ကုန်ဖြစ်နိုင်မဖြစ်နိုင်သေးတဲ့အတွက်ကြောင့်ကမ္မဇာယုတ်တိပရိသေရိစိတ်နဲ့ကင်းပြီးမဖြစ်နိုင်ဘူးလို့ဆိုတယ်သူ့ရဲ့ကမ္မဇာယုတ်ရ
Say name is Sasado. Pretty Kama Kamazayo diha, say name but the beer mapshanine. Bondi Kajaro, say my baba lepshanine. Pajan also Niroda do about Winsan, need a book good yaw yet. Kaniha, say domashibu, dodo kania, do I do sell a beer option it. Kamazayo dialess, have it option it. Pretty Chima so in same about when it comes Ayo Hayati now. Solora, when you be beer of my yaddy yarello. But Tama did a shint hala. Erodi diaga, oh, the Bawa diasuro. Do you ever what? Sasa nebu never the beer. Yes, of ya, horror, pitiful. Erobrisa do banabiola lucy, eh? Mapuya, I don't. Awaysa sura kinida, tinkara sura ka, wenyana sura bridri say, wenyana apshilare nae, nane yo sura, kamza yo ne, bridri say neshinesire deity. Adapua sala, aida sala. Kilidane kam bombiro, wenyu pandilade. Adigaro kamemo. Kangane Viro, when you go Panilade, Pretty Sego Panilade, Pretty Sego, Jombu Viro, Nane Yodi Pilare, Nane Yodi Rema Yasinana Lea Gaya, Manasore, Organi Balare, Ingayadi Balare, Erari Bala di Dejon, Jemba Ionet, Sutter Moody Yalare, Pada, oh, Dalarana Bissia Pado. Father Visia will not settle in a rega, my jide, my jide, sure. Second Zajadi Polare, second Zajadi Polareca, we are not Visia, Dana, Jaita Pilare. Dana Vien did in Yadalalusum, Yabu, Dana Visia, Ubarana, Salamuri, Kainge, Kaimielare, Salamuvien did in Mayalasum, Mayabu, Ubarana Visia, Bo. Chipola moved with Juba Atolare. Juba Atola di Dejon, Bobisia Sadi, Kanagawa Yalavian. Shala di Dejon, Sadivisia, Saramarana, Ura di Rafiavianis. A prisoner do banet, do ye boa, yes of Yaha. Pawadagu, Sasabido, Bimon to Biataru, Droari ye boa, Rupilla Resura, Tinis as a horror. A prison of Banessa Sabido. Shannon, I am, may you see that come alive. Tao Titan Bido. The Bawaja Jap, she's Havoma. Gamma Kitta. Ganha. Eri Chema. Breather is sickly. Bobo Yapshadojao. Breather is music, Chayapshadojao. Gandhi, Lemye, Mielua. But either is a lady, Yonani, a bini, Babwala, Yapidojong, music. Music and a yodin and a pilare. Eri, Chimpu, Dre, Abidaro, Dredamuru, Kiridaria, Dredamuri, Kiridaria, ye pisong ejare. Eri, Nine, Owasuret, the Binia, Shindan Lager, Apsidipo. Tibuasuret, the Binia. Send them a yak, a cool away. Music, the car tabir or tobiane. Eri music, a cool aladu, a penny fibiane. A penny any music, the javiane. Ero, the penny way, magila. A benga, a dia nevido, se balalo, not a ben bobiane. Eri a ben gani de car, di diviane. Oh, a bene, a di, se ne, a ben. Jeune Jemalue, Masona in it, Dania Kiji Sade Miro, Tokwaja Aviana. Eddie the woe, but what so the ma? Gang yet a jubi the damyad absidy. Gandhiaye, Pandi mood absidy. Gandegili that bones a beetle, Pandi tare, Kanangawaye, Chipon moo. Owalu Korelu, to do Maya Mapia Devon.
เนาะเออดิกันดีမျိုးမျိုးရှိသည်အတွက်ကြောင့်ကုသကံကြောင့်ဖြစ်ရင်ကောင်းတဲ့ဘဝအကုသကံကြောင့်ဖြစ်ရင်မကောင်းတဲ့ဘဝဘဝအမျိုးမျိုးတွေကွဲပြားခြားနားမှုတွေဖြစ်ပေါ်လာကြတယ်အနစ်ချုပ်လိုက်ရင်တော့ကောင်းတဲ့ကံပဲဖြစ်စေမကောင်းတဲ့ကံပဲဖြစ်စေကံဒီလက်မြည်တဲ့ဘဝ ဝိညာဉ်ဆိုတဲ့မျိုးစေ့ရဲ့ပေါက်ရဖြစ်တဲ့လက်မြည်တဲ့ဘဝဖြစ်တယ်ဝိညာဉ်ဆိုတဲ့ပရိသေရိစိတ်သည်မျိုးစေ့ဖြစ်တယ်ထိုပရိသေရိစိတ်မှာယုတ်ဒိဏ္ဍိဆိုတာဆင်ပွားဖြစ်ပေါ်လာတော့ကြောင့်မျိုးစေ့ကနေအပင်နေပေါက်တယ်လို့ပဲယုတ်ဒိဏ္ဍိပေါက်ပွားလာတာဖြစ်လို့သူဟာမျိုးစေ့ဖြစ်တယ်လို့ထိုမျိုးစေ့ရှင်သန်မှုအတွက်ကြောင့် กิริตาฤเนี่ยปั่นโบပြီးတော့ဘဝမှာရှင်သန်နေကြတယ်လို့ဒီလိုဆိုလိုတာပေါ့เนาะအဲ့တော့ရှင်သန်တဲ့ပထမြတ်ရဲ့ဘဝနဲ့ပတ်သက်တဲ့မေခွန်းနဲ့ပတ်သက်ပြီးမြတ်စွာဘုရားဖြေဆိုထားတာတော့ဒီအကျဉ်းချုပ်လေးပဲဖြေဆိုထားတယ်ကမ္မံခိတံဝိညာဏံပိစံတဏ္ဍတနိဟောဒီနည်းနဲ့ပဲတဲ့အေဝံအာယတေပုဏ္ဏဘဝဘိနိဗ္ဗတိဟောဒီ လူတွေရဲ့နောင်ဘဝဆိုတာအခုဘဝလုံးနေတဲ့ကံနေနဲ့ပတ်သက်ပြီးနောင်ဘဝဆိုတာဖြစ်လာတယ်ဘဝတစ်ခုရလာလို့ရှိရင်ဘဝကိုအကြောင်းပြုပြီးကမ္မဘဝတွေဖြစ်ကြပြန်တယ်ကမ္မဘဝတွေကိုအကြောင်းပြုပြီးတော့ဘဝအတ္တတွေစက်တိုက်စက်တိုက်ဖြစ်လာကြတယ်အဲ့ဒါကြောင့်မို့စင်စက်မပြတ်မပြတ်နိုင်တဲ့တန်တရားခီးကြီးကို ဘဝခရီးကြီးကိုရှောက်လန်းနေကြတာဖြစ်တယ်အဲ့ဒီလိုရှောက်လန်းတဲ့အခါမှာဒီဘဝကိုပြတ်ဆဲခြင်းလို့ရှိရင်တော့ဘာလို့ရမလဲလို့ဆိုရင်ကံကိုပယ်ရမှာမဟုတ်ဘူးကံကိုထောက်ကူပေးနေတဲ့ကိလေသာတွေကိုပယ်ရမှာဖြစ်တယ်ဒါကြောင့်မို့ပရိစ္ဆာသုဘ္ဗတ်မှာအဝိဇ္ဇာကိုအသိဉာဏ်နဲ့ချုပ်ငြိမ်းအောင်လုပ်လိုက်လို့ရှိရင် အဝိဇ္ဇာရတွေးဝအတ္တတဝိရာကနိရောဓသင်္ခါရနိရောဓတယ်အဝိဇ္ဇာရိအမှန်မသိတာတွေကြောင့်မို့လို့ကံနေဖြစ်ပေါ်နေတာဖြစ်တော့အမှန်သိအောင်ကြိုးစားအားထုတ်လိုက်ပြီးဝိပဿနာဉာဏ်အသိနဲ့မဲ့သိဉာဏ်သိရသိသွားပြီဆိုလို့ရှိရင်တော့သင်္ခါရတရားတွေဟာကံတရားတွေဟာကံအရာမမြောက်တော့ဘူး ကံရမမြောက်ဘူးဆိုတာဘယ်လိုအဓိပ္ပာယ်လဲလို့ဆိုရင်တပင်တပင်ဟာအပွင့်ပွင့်ပြီးရင်အသီးသီးတယ်သို့တော့အဲ့ဒီအပွင့်ကိုအသီးမသိအောင်အပွင့်နေပွင့်နေတဲ့အချိန်မှာရေသောမြင့်ကိုဖြတ်လိုက်မယ်ဆိုရင်အဲ့ဒီအပွင့်နေကအသီးမဖြစ်တာတော့အသီးမသိတော့တပင်ကိုတတ်တတ်မဟုတ်ဘူးရေသောမြင့်ကိုဖြတ်လိုက်တယ်ရေသောမြင့်ရဲ့ အပိကုညီမှုမပါသေးတဲ့ကြောင့်ပွင့်ထားတဲ့အပွင့်တွေဟာအသီးဖြစ်မရောက်တော့ဘူးအသီးဖြစ်မရောက်တော့လို့ရှိရင်ဒီပင်ကဒီမျိုးစေ့ဆိုတာမကြတော့အဲ့ဒါလိုပဲကိလေသာတွေကိုပယ်လိုက်တာနဲ့တပြိုင်တည်းကံတရားတွေဟာချုပ်ငြိမ့်သွားတယ်မဖြစ်ပေါ်လာသေးတဲ့ကံတရားတွေဟာဖြစ်လာနိုင်ကြအကြောင်းမရှိတော့ဘူးကိလေသာကုန်ရင်ကံကုန်တယ် ကံကုန်လို့ရှိရင်ကံရဲ့အကျိုးဖြစ်တဲ့ပရိသေရိစိတ်ဆိုတာကုန်သွားတယ်ပရိသေရိစိတ်ကုန်သွားရင်ယုံနာဆိုတာတွေဆင်ပွားလာမှာမဟုတ်ဘူးယုံနာဆင်ပွားလာမှုမရှိလို့ရှိရင်အော်ဂန်တွေပါလာမှာမဟုတ်ဘူးမျက်စိနာနာလျာကာယမနာအဲ့ဒါတွေမရှိရင်အာယုန်တွေနဲ့ဆက်သွယ်မှုရှိမှာမဟုတ်ဘူးမဆက်သွယ်လို့ရှိရင်စိတ်ခံစားမှုတွေမဖြစ်တော့ဘူးစိတ်ခံစားမှုတွေမဖြစ်ရင်တွေ့တာမှုဆိုတဲ့တဏှာ
อุปรมลาธิด้วยจองภวตะคู่ด้วยอลุลุชินสรแก่นติติมะล่ะเปียมลาธิด้วยจองภวชุญญ์ญ์ติด้วยจองสาธิสรแล้วชุญญ์ญ์ตัวสาธิไม่ผิดติด้วยจองอุจินติจินสรแล้วไม่ผิดดอกพุทธะบาตาก็ยัสสะพะยาญุญญ์ปะได้นิพพานสรแล้วเอ้าสุรุเลยปองภวติโรธนิพพานนะนิพพานสรจิญญ์ญ์ปโยมะสุ ภวชุญญ์ญ์น่ะนิพพานมั้ยอ๋อก็ตะมีตุฏฐะมาที่สักกะลงนี่ป่าเลย
Bhava Nirodho Nibbana. Bhava Sura Bikame Shodhyana Ndiyari Pshinira Bhava. Eri Shodhyana Ndiyari Chonyin Dwara Nibbana. Bhava Nirodho Nibbana. Bhava Chonyin Dwara Nibbana. Chowdhyari Kongdwalu Jodhyari Pyase Dwara. Erilu Chowdhyari Kongyinha Lebe. Sanditaja. Megashiva Jindiyahu Jinjan Yogo Atho Chinyang. Pshilana ne Kiridari. Ma Pshidhove ne Kongsong Dwajime Pshidhi. Dabhava Aliyao Kongsong Namo Vene. Chowdhyari Kutalu Jodhyama Pore ne Kongsong Yim Pshidhi. Pura Vadaya Lanzinha. Bhava Sura Tandiyare Ma Pshidhi Kanangava Vye Pshimu. Bhava Nirodha Sura Kanangava Ye Chonye Mu Pshidhi Bhava Ye Chonye Mu Neba. Bhava Ne Bhava Nirodha. Eri Naku Kwe Kwe Pya Pya Dibi Bhava Nirodha Yabu Ya Dwe. Aweza Sura Amadhi Nire Adhiku Phesha Naya Amandhi Vu Dwe. Vipadana diya o chanjan yoko bwamya ato cha ma pshite. Vipadana diya ato ma mandi la reka. Menyan sura ya ma pshite. Menyan ya re punyan ya me. Eri jara ma nevan sura miyama bhyunai ma pshite lu. Ura hoja re pavadavta ma la re. Teya chen yoko madana yu cha ma re. Teya chakin durojim breda paunu. Bhava Sodhi Ma Sura Nepadabhi Tidhautan Nakhu La Shire Tai Madha Nayu Chabhi Bhava Ye Senyadukhari Gu Dishi Bhi Bhava Nirodha Lokhore Nibhangu Miyama Bhyunayo Turadvi Choza Atoja Mapshadenu Tadi Diya Yabhi Kozi Kozi Choza Atonanya Bhase Gondari Amen.